ကရရဌာနချုပ်ကိုဝိုင်းပတ်ပိတ်ဆို့မယ်ဆိုတဲ့ရည်ရွယ်ချက်နဲ့နမ်ဆိုင်ရန်ဒေတာတဲကိုစစ်ကောင်စီတပ်ကအခြေပြုလှုပ်ရှားနိုင်ဖို့အင်အားတိုးချဲ့လှုပ်ရှားလာတဲ့အတွက်ခုခံတိုက်ခိုက်မှုတွေကိုမဟာမိတ်တွေနဲ့လှုပ်ဆောင်ခဲ့ရတယ်လို့ကချင်လွတ်လပ်ရေးတပ်မတော် KIA ရဲ့စစ်ဦးစီးချုပ်ကပြောပါရယ်နမ်ဆိုင်ရန်ဒေတာအတွင်းကခုခံတိုက်ခိုက်မှုတွေမှာပါဝင်ခဲ့တဲ့မဟာမိတ်အဖွဲ့တွေဖြစ်တဲ့ရခိုင်တပ်တော် AA ပြည်သူ့ကာကွယ်ရေးတပ်မတော် PDF မြန်မာနိုင်ငံလုံးဆိုင်ရာကြောင်းသားများဒီမိုကရက်တစ်တပ်ဦးမြောက်ပိုင်း ABSDF NB ချင်းမျိုးသားတပ်မတော် CNA ကုကီအမျိုးသားတပ်မတော်မြန်မာပြည် KNA ဘာမာတပ်ဖွဲ့တွေစီကိုအောက်တိုဘာလ22ရက်နေ့ကပေးပို့တဲ့ဂုံပြူမှတ်တမ်းတင်အကြောင်းကြားစာထဲမှာ KIA စစ်ဦးစီးချုပ်ဒူပိုချုပ်ကြီးခေါလုံးကလက်မှတ်ရေးထိုးပြောဆိုထားတာဖြစ်ပါတယ်2023ခုနှစ်ဇွန်လ16ရက်နေ့ကစတင်ပြီးမြောက်ပိုင်းတိုင်းစစ်ဌာနချုပ်ကုကဲမှုအောက်ကတပ်တွေနဲ့တမရှိရှိကုကဲမှုအောက်ကတပ်ရင်းတွေဟာဝင်ရောက်ပစ်ခတ်မှုတွေကိုခုခံရာကနေတိုက်ပွဲစတင်ဖြစ်ပွားခဲ့တဲ့အပြင်စစ်ကောင်စီတပ်တွေကအင်အားထက်မှန်တိုးချဲ့ထိုးစစ်ဆင်လာတာကြောင့်တိုက်ပွဲဖြစ်ပွားတဲ့ဒေသပိုကျပြန့်လာပြီးခုခံစစ်ကိုအဓိကထားလှုပ်ဆောင်ခဲ့ရတယ်လို့ KIA စစ်ဦးစီးချုပ်ကပြောပါတယ်ခုခံစစ်စင်တိုက်ပွဲတွေမှာ KIA တပ်မဟာတပ်ရင်းတပ်ဖွဲ့တွေ KPDF တွေနဲ့အတူတကွလက်တွဲပြီးအသက်ကိုပဓာနမထားဘဲဆွလွတ်ဆွန့်စားတိုက်ပွဲဝင်ခဲ့ကြတဲ့မဟာမိတ်တပ်ဖွဲ့ဝင်တွေနဲ့တာဝန်ရှိတပ်မှုတွေအားလုံးကို KIA စစ်ရုံးချုပ်ကအထူးကျေးဇူးတင်ဂုဏ်ပြုမှတ်တမ်းတင်အတိအမှတ်ပြုတယ်လို့ KIA စစ်ဦးစီးချုပ်ကပြောပါတယ်